Welcome to Dream Big in English Junior Reading Session, Robin Hood Story, Episode 11. So let's get started. Page number 25 ကိုရောက်သွားပြီ။အဲ့တော့ page number 25ရဲ့ food paragraph စရုပ်သားမြောက်စာပိုက်ကိုရောက်သွားပြီ။အဲ့တော့ Will Stoutly ကနော် the abbot of Saint Mary Christian ကျောင်းရဲ့ကျောင်းအုပ်တိုက်အုပ်ကျောင်းတိုင်ဖုံတော်ကြီးသူ့ကိုလာပြီးတော့စုံစမ်းတယ်။အဲ့တော့ဒီတိုက်အုပ်ဖုံတော်ကြီးနဲ့သူ့ရဲ့လူတွေက small inn နော်စားသောက်ဆိုင်အသေးကလေးတစ်ခုမှာစတဲ့ချဖို့ပြင်ဆင်နေကြတယ်။အဲ့ဒီကိုကျွန်တော်ရောက်သွားပြီ။ So Will Stoutly ဒီကနေစပြီးတော့ဖတ်ရမယ်ဆိုတော့ let's get started. Will Stoutly slept by the road near the inn. အဲ့တော့ verb က slept, subject က Will Stoutly. By the road ပြီးရင် by ကိုကျွန်တော်တို့က beside ဆိုပြီးတော့နားလည်လိုက်ပါအဲ့တော့ by the road ဆိုတော့လမ်းရဲ့နဘေးမှာဆိုတော့သူ adverb phrase of place. Near the inn က adjective phrase အရှိက road ကိုအထူးပြုထားတယ်ဒေါနဲ့ကောက်ပြီးတော့ဘာသာပြန်မယ်အဲ့တော့စားသောက်ဆိုင်ရဲ့အနီးမှာရှိတော့လမ်းကလေးတစ်ခုမှာ Will Stoutly ကအိတ်လိုက်တယ်ညအိတ်တယ်အဲ့တော့ in the morning he woke to the sound of Abbott's man အဲ့တော့ in the morning မနက်ပိုင်းမှာ he woke to the sound of Abbott's man verb က woke subject က he အဲ့တော့ to the sound of Abbott's man အဲ့တော့ to the sound of Abbott's man ကသူက phrase ဘာ phrase လဲဆိုတော့ adverb phrase of reason အကြောင်းပြချက်ကိုပေါ်ပြထားတယ် in the morning က adverb phrase of time အဲ့တော့မနက်ပိုင်းမှာဒီ Will Stoutly က Abbott's လူတွေရဲ့အတန်ကြောင့်စူးစူးညံ့ညံ့အတန်ကြောင့်နိုးလာခဲ့တယ်အဲ့တော့ woke wok woke က wake ရဲ့ verb 2အဲ့တော့ wake ကနိုးသည် wake up ကနိုးသည်ဆိုတော့ wake up ရဲ့အနောက်မှာဘာမှလိုက်စရာမလိုဘူးဒီတိုင်းသုံးအောင်ပဲ I wake up at 6 o'clock ဆိုလို့ရှိရင်ကျွန်တော်မနက်ပိုင်း6နာရီမှာနိုးတယ်I wake up at 7 o'clock in the morning မနက်9နာရီမှာကျွန်တော်နိုးတယ်အဲ့တော့ get up ကဘာလဲဆိုတော့ get up ကအိယာကနေထားလိုက်တာ wake up ကနိုးတာအဲ့တော့အိတ်နေတဲ့အချိန်မှာကျွန်တော်တို့အသေးစိတ်ပြန်ဝင်လာတယ်မျက်လုံးပြန်ဖွင့်လာတယ်အဲ့ဒါကိုကျွန်တော်တို့က wake နဲ့သုံးတယ်ဒါမှမဟုတ်အိယာကနေကျွန်တော်တို့ထားလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့က get up နဲ့သုံးတယ် okay အဲ့တော့ဒါ wake up နဲ့ get up ရဲ့ကွာခြားချက်ကလေးပေါ့အဲ့တော့ wake up to something ဆိုတဲ့ဒီ expression တစ်ခုရှိသေးတယ်နော် wake wake up to something အဲ့တော့ wake up to something တခါလေဒီ up ကိုမထည့်ဘဲနဲ့သုံးထားတာရှိတယ်တခါလေလည်းထည့်ပြီးသုံးထားတာရှိတယ်အဲ့တော့ wake up to something ဆိုလို့ရှိရင်ဒီ something တစ်စုံတစ်ခုကြောင့်ကျွန်တော်တို့ကနိုးလာတယ်အဲ့ဒီအဓိပ္ပာယ်ပဲဖြစ်ပါတယ်အဲ့တော့ဒီ sentence ထဲမှာ he woke to the sound of Abbott's man Abbott's လူတွေရဲ့စူးစူးညံ့ညံ့အတန်ကြောင့် Will Stoutly ကနိုးလာခဲ့တယ်ဒါမှမဟုတ် I woke also last night လွန်ခဲ့တဲ့ညက I woke to the sound of the neighbor's dog အဲ့တော့ဘေးငါခွေးဟောင်လို့ကျွန်တော်လွန်ခဲ့တဲ့ညကနိုးလာခဲ့တယ် I woke to the smell of perfume ရေမွေးအနံ့ကြောင့်ရေမွေးနဲ့စူးစူးရှားရှားကြောင့်ကျွန်တော်အိယာနေနိုးလာခဲ့တယ်အဲ့လိုမျိုးကျွန်တော်တို့တစ်ခုခုကြောင့်နိုးလာတယ်ဆိုပြီးပြောချင်တဲ့အခါမှာ wake to something wake up to something နဲ့ကျွန်တော်သုံးတယ်ပေါ့နော်အဲ့တော့ Will Stoutly he woke to the sound of Abbott's man Abbott's လူတွေရဲ့စူးစူးညံ့ညံ့အတန်ကြောင့်သူကနိုးလာခဲ့တယ်They were calling for a barber အဲ့တော့ calling for အဲ့တော့သူတို့ကခေါ်နေတယ် for a barber အဲ့တော့စပင်းရက်ဆရာကိုသူတို့ကလိုက်ရှာနေတယ်ပေါ့အဲ့တော့ barber the knights called in Norman French အဲ့တော့ the knights called verb က called subject က the knights in Norman French က adverb phrase of manner အမှုအရာကိုဖော်ပြထားတယ် Norman ဘာသာစကား Norman ပြင်သစ်ဘာသာစကားနဲ့ခေါ်နေတယ် barber စပင်းရက်ဆရာဘာမှလဲဆိုပြီးသူတို့လိုက်ရှာနေတယ် but there was no barber at the inn ဆိုတော့verb က was subject က there အဲ့တော့ no barber compliment at the inn က adverb phrase of place အဲ့တော့စားသောက်ဆိုင်ထဲမှာဘယ်ကစပင်းညက်ဆရာရှိလိမ့်မလဲပေါ့ Will Stoutly stepped forward verb က stepped forward subject က Will Stoutly အဲ့တော့ stepped forward ရဲ့ meaning ကဘာလဲဆိုတော့ to offer to help somebody or give information ဒီမှာကျွန်တော်ရေးပြထားတဲ့အတိုင်း to offer to help somebody or give information အဲ့တော့တစုံတစ်ယောက်ကိုကျွန်တော်တို့ကကူညီဖို့ကန့်လန့်တယ်အကူအညီပေးဖို့ကန့်လန့်တယ်ဒါမှမဟုတ်လို့ရှိရင်တစုံတစ်ယောက်ကိုကျွန်တော်တို့ကနော်တည်င်းအချက်လက်အကူအညီဖြစ်မဲ့တည်င်းအချက်လက်တစ်ခုပေးတယ်တည်င်းအကြောင်းကြားတယ်အဲ့ဒါကိုကျွန်တော်တို့ကဒီ step forward နဲ့ကျွန်တော်တို့ကသုံးတယ် okay အဲ့တော့ဒီမှာကျတော့
will stoutly stepped forward ဆိုတာဒါ will stoutly ကသူစပင်းညှက်နိုင်တဲ့အကြောင်းကိုတားပြီးတော့ပြောတယ်ပေါ့နော်အဲ့တော့ step ကဒါသူက STEPP ဒီ step က STEP ကနေလာတာသူက verb 1 STEP အဲ့တော့ STEP step ကရှေ့လန်းလှမ်းလိုက်သည်သူရဲ့အဓိကအတိတ် sorry သူရဲ့meaning ကခြေလန်းလှမ်းသည်အဲ့တော့ noun ရှိသေးတယ် noun ကလည်း STEP step ပဲ step ကခြေလန်းကိုပြောတာအဲ့တော့ဒီမှာကျတော့ verb 2 အဲ့တော့ verb အနေနဲ့သုံးထားတဲ့ step ကိုအဲ့တော့ step နဲ့ပတ်သက်ပြီးတခြားအဓိပ္ပာယ်တွေတခြားသုံးလို့ရတာတွေရှိသေးတယ်အဲ့ဒါဘာလဲဆိုတော့ step in ဆိုတာသုံးလို့ရသေးတယ်အဲ့တော့ step in ကဘာလဲဆိုတော့ to help somebody in a disagreement or difficult situation အဲ့တော့ to help somebody ဒီစုံတယောက်ကိုကူညီမယ် in a disagreement အဲ့တော့အငြင်းပွားနေကြတယ် disagreement ဆိုတာသဘောတူညီမှုမရတာအဲ့တော့အငြင်းပွားနေကြတယ်ဒါမှမဟုတ်ခိုက်ရန်ဖြစ်ပွားနေကြတယ်အဲ့ဒီလူတွေကိုဝင်ရောက်ပြီးတော့ဖြန့်ဖြေးပေးတာအဲ့ဒါကိုကျွန်တော်တို့က step in လို့သုံးတယ်ဒါမှမဟုတ်လို့ရှိရင် to help somebody in difficult situation အခက်အခဲဖြစ်နေတဲ့သူတွေကိုကျွန်တော်တို့ကကူညီတာအဲ့ဒါကိုကျွန်တော်တို့က step in နဲ့သုံးတယ် okay အဲ့တော့ for example so a local businessman steps in with a large donation for a school local businessman အဲ့တော့စီးပွားရေးသမားတစ်ယောက်ကနော်သူ့ရဲ့နေမြေမှာရှိတဲ့စီးပွားရေးသမားတစ်ယောက်ကဒါသူ့ရဲ့နေမြေမှာရှိတဲ့ကျောင်းကိုနော် step in with a large donation အဲ့တော့အလှူငွေအကူအညီထည့်သွင်းတယ်အဲ့ဒါကျွန်တော်က step in နဲ့သုံးတယ်နောက်ထပ် example ကကြတော့ the team coach was forced to step in to stop the two athletes from coming to blow အဲ့တော့ verb က was forced အဲ့တော့ the team coach ကဒါအသင်းခေါင်းဆောင်နော်အသင်းရဲ့ခေါင်းဆောင်က was forced ဆိုတော့တိုက်တွန်းခံရတယ်အသင်းခေါင်းဆောင်ကိုတိုက်တွန်းတယ်ဘာလို့ဖို့တိုက်တွန်းတာလဲဆိုတော့ to step in to stop အဲ့တော့ဖြည့်ရှင်းဖို့အတွက်ဖြန့်ဖြေးဖို့အတွက် the two athletes from coming to blow အဲ့တော့ခိုက်ရန်ဖြစ်ပွားဖို့အတွက်ပြင်ဆင်နေကြရတယ်နော်ခိုက်ရန်ဖြစ်ပွားဖို့အတွက်လာနေကြတော့ဒီ athlete ကစားသမား2ယောက်ကိုနော်ဖြန့်ဖြေးဖို့အတွက်ဒီဘယ်သူလဲ team coach အသင်းခေါင်းဆောင်ကိုတိုက်တွန်းတယ်တစုံတစ်ယောက်ကတိုက်တွန်းတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့တော့နောက်ထပ် step ရဲ့နောက်ထပ်သုံးလို့ရတဲ့ expression တွေရှိသေးတယ်အဲ့ဒါဘာလဲဆိုတော့ step aside ဒါမှမဟုတ်လို့ရှိရင် step down step down ရဲ့ meaning ကဘာလဲဆိုတော့ဒါကိစ္စတစ်ခုဖြစ်တယ်နော်ကိုကယာထုတစ်ခုကုမ္ပဏီတစ်ခုမှာယာထုတစ်ခုအနေနဲ့တာဝန်ထမ်းဆောင်နေတယ်အဲ့အချိန်မှာပဲဒါကိစ္စတစ်ခုကိုဖြည့်ရှင်းရမယ့်ကိစ္စတစ်ခုပေါ်လာတယ်အဲ့တော့ကိုကမဖြည့်ရှင်းနိုင်ဘူးအဲ့အတွက်ကြောင့်ဖြည့်ရှင်းနိုင်တဲ့တစုံတစ်ယောက်ကိုဒါကိုကနေရာပေးလိုက်တယ်ကိုရဲ့နေရာကိုပေးလိုက်တယ်ကိုကခဏလေးဘေးဖယ်နေလိုက်တယ်ကိုကဘေးဖယ်နေလိုက်တယ်ခဏလေးပဲဖြစ်တာအချိန်တစ်ခုပဲဖြစ်ကျွန်တော်ကဘေးဖယ်နေလိုက်တယ်အဲ့ဒါကျွန်တော်က step aside လို့သုံးတယ် okay step down လို့သုံးတယ်နောက်ထပ် expression ကကြတော့ step into the breach ကဘာလဲဆိုတော့ဒါတစုံတစ်ယောက်ကိုရဲ့လုပ်ဖို့ဂိုင်ဘက်ကသူကတစုံတစ်ခုကိစ္စတစုံတစ်ခုကြောင့်ရုပ်တရက်အလုပ်မလုပ်နိုင်ဘူး။နော်အဲ့အချိန်မှာကိုကသူ့ရဲ့အလုပ်ကိုဒီတာဝန်ယူပြီးလုပ်ပေးတယ်။အဲ့ဒါကျွန်တော်တို့က step into the breach လို့သုံးတယ်။ကူညီပြီးတော့တာဝန်ယူပြီးတော့လုပ်ကင်ပေးတယ်။သူတစ်ပါးရဲ့အလုပ်ကိုကူညီပြီးတော့တာဝန်ယူပြီးလုပ်ကင်ပေးတယ်။အဲ့ဒါကိုကျွန်တော်တို့က step into the breach လို့သုံးတယ်။အဲ့တော့နောက်ထပ် expression က step into somebody's shoe step into somebody's shoe ရဲ့ meaning ကဘာလဲဆိုတော့တစုံတစ်ယောက်ကလုပ်ကင်ခဲ့တဲ့စတင်ပြီးတော့လုပ်ကင်ခဲ့တဲ့အလုပ်တစ်ခုလုပ်ငန်းတစ်ခုကိုကိုကဦးစီးဦးဆောင်လုပ်ပေးတယ်နောက်ထပ် meaning ကကြတော့တစုံတစ်ယောက်ရဲ့ယာထုအရိုက်ရာကိုစက်ခံတယ်အဲ့တော့ကျွန်တော်က step into somebody's shoe လို့သုံးတယ် for example she stepped into her father's shoe when he retired အဲ့တော့သူမရဲ့အဖေအနားယူသွားတဲ့အချိန်မှာဒါသူမအဖေရဲ့ယာထုအရိုက်ရာကိုသူမစက်ခံတယ်နော်နောက်ထပ် expression ကကြတော့ step by step ရဲ့ meaning ကဘာလဲဆိုတော့တစ်ဆင့်ပြီးတစ်ဆင့်ပဲကျွန်တော်ပြောချင်တာအဲ့တော့ကျွန်တော်တို့နော်လိုရမယ့်ကိစ္စကနည်းနည်းကြီးတယ်အဲ့တော့တစ်ဆင့်ပြီးတစ်ဆင့်ကျွန်တော်လောက်ကိုင်းတာအဲ့တော့ကျွန်တော် step by step လို့ပြောတယ် for example ကျွန်တော် she learns English step by step သူမအင်္ဂလိပ်စာကိုတစ်ဆင့်ပြီးတစ်ဆင့်လေ့လာတယ် basic လေ့လာတယ်ပြီးလို့ရှိရင် intermediate ပြီးလို့ရှိရင် advanced တို့တစ်ဆင့်ပြီးတစ်ဆင့်လေ့လာတယ်အဲ့ဒါကျွန်တော်က step by step လို့သုံးတယ်နောက်ထပ် step နဲ့ပတ်သက်တဲ့ expression နောက်ထပ်ဘာရှိသေးလဲဆိုတော့ stepping stone ဆိုတာရှိသေးတယ် stepping stone stepping stone ကဒါခုတုံးလုပ်တည်ဆိုပြီးတော့ပြောချင်တဲ့အဓိပ္ပာယ်ဖြစ်ပါတယ် okay အဲ့တော့ step နဲ့ပတ်သက်ပြီးတော့လောက်ဆိုရင်တော့လောက်ပါပြီ so where am I okay Will stoutly stepped forward Will stoutly ကနော်သူကူညီပေးနိုင်ပါတယ်ဆိုတဲ့အကြောင်းကိုသွားပြီးတော့ပြောတယ် I'm a barber good sir he told them အဲ့တော့ he က Will stoutly ကို refer လုပ်ထားတယ်အဲ့တော့ Jason them က the knights ကို refer လုပ်ထားတယ်အဲ့တော့ Will stoutly ကဒီစစ်မှုထမ်းအရာရှိတွေကိုပြောလိုက်တယ် I'm a barber good sir
မင်္ဂလာပါဆရာကျွန်တော်ကစပင်ညက်ဆရာပါဆိုပြီးတော့ပြောလိုက်တယ် May I be of service to you ကျွန်တော်ဝန်ဆောင်မှုပေးပြစီကျွန်တော်စပင်ညက်ပေးပြစီပေါ့ One of the knights spoke in English verb က spoke subject က one of the knights English က object အဲ့တော့ one of the knights เนาะဒီစစ်မှုထမ်းတွေထဲမှာစစ်မှုထမ်းအရာရှိတွေထဲကတယောက်သောအရာရှိက spoke English အင်္ဂလိပ်စကားပြောနိုင်တယ် He looked at Will stoutly coldly အဲ့တော့ verb က looked subject က he ကဒီ one of the knights ကို refer လုပ်ထားတယ် Will stoutly က object coldly က adverb of manner အဲ့တော့သူက Will stoutly ကိုဒါ ADA နဲ့ကြည့်လိုက်တယ် Do you know how to shave a monk's hat? The knight asked. All right, the knights ကမေးလိုက်တယ် Do you know how to shave the monk's hat? မင်းဖုန်းကြီးခေါင်းကိုဘယ်လိုတုံးလဲဆိုတာမင်းသိလားဆိုပြီးတော့မေးလိုက်တယ် Yes, I do, sir, said Will. I've cut the hair of many monks at Fountain's Abbey and at the Abbey of So, Yes, I do, sir, said Will. Will ကပြောလိုက်တယ်ဟုတ်ကဲ့ကျွန်တော်ခေါင်းတုံးတတ်ပါတယ် I've cut the hair of many monks at Fountain Abbey. အဲ့တော့ Fountain Abbey ကဒါနော်ဘုန်းတော်ကြီးကျောင်းတစ်ခုပေါ့အဲ့တော့ Fountain Abbey မှာရှိတဲ့ဘုန်းကြီးတွေကိုကျွန်တော်ခေါင်းတုံးဖူးပါတယ် and at the Abbey of ဆိုပြီးတော့ဒါစကားတော့မဆုံးလိုက်သေးဘူး Enough shouted the knife be silent အဲ့တော့ shouted the knife အဲ့တော့ the knife က all လိုက်တယ် Enough တော့ be silent တိတ်တိတ်နေ These men have decided to become monks ပြီးတော့သူကဆက်ပြောလိုက်တယ် These men have decided to become sorry monks အဲ့ဒီလူတွေကနော်ဖုန်းဖြစ်ဖို့ဆိုဖုန်းဖြစ်ဖို့အတွက်သူကဖုန်းဖြစ်ချင်ကြတယ်ဖုန်းဖြစ်ဖို့အတွက်ဆုံးဖြတ်လိုက်ကြတယ်ဖုန်းဝင်ဖို့အတွက်ဖုန်းဝင်ဖို့အတွက်ဆုံးဖြတ်လိုက်ကြတယ်ဆိုပြီးပြောတယ် He pointed at a group of knights အဲ့တော့ pointed ကလက်ညှိုးနဲ့ညွှန်ပြတာနော် he ကဒီအခုန the knife ကိုပြောတာအဲ့တော့ at a group of knights က the group of knights ကကျွန်တော် object အဲ့တော့ he pointed at the group of knights သူကဒီလူတစုကိုနော်လက်ညှိုးညွှန်ပြတယ်အဲ့ဒီလူကလည်း nice တွေပဲဒါစစ်မှုထမ်းတစုကိုသူကလက်ညှိုးနဲ့ညွှန်ပြလိုက်တယ် cut their hair and shave their heads အဲ့တော့သူတို့ရဲ့သပင်းတွေကိုဖြတ်လိုက်သူတို့ခေါင်းတွေတုံးလိုက် do it carefully and you will be paid ဂရုစိုက်ပြီးလှုပ်စမ်းအဲ့ဒါဆိုလို့ရှိရင်မင်းကိုပတ်စံနေပေးမယ် if you are careless you will be whipped if you are careless မင်းဂရုမစိုက်ဘူးနမောနမဲနဲ့လှုပ်တယ်ဆိုလို့ရှိရင်တော့ you will be whipped မင်းကိုဒါကြိမ်တန်းနော်ကြိမ်တန်းပေးမယ် WHIPP ဒီ whipped ကဒါကြာပိုးနဲ့ရိုက်တာကိုပြောတာပါအဲ့တော့သူရဲ့ verb 1က WHIP whip အဲ့တော့ noun ကလည်း WHIP whip ပါပဲ WHIP whip ရဲ့ meaning ကဘာလဲဆိုတော့ကြာပိုးနော်အဲ့တော့ whip နဲ့ပတ်သက်ပြီးတော့ဘာရှိသေးလဲဆိုတော့ whiplash injury ဆိုတာရှိတယ်အဲ့တော့ whiplash injury ကဘာလဲဆိုတော့ဒါခေါင်း 11 you sorry set ဒီ 11 you မှာထိခိုက်ဒဏ်ရာဖြစ်တာ for example ဒါတစုံတစ်ယောက်ကကားအက်ဆီဒင့်ဖြစ်သွားတယ်ဆိုတော့ကားအက်ဆီဒင့်ဖြစ်တဲ့အချိန်ကြောင့်ဒီခေါင်းကိုအရှိနဲ့အနောက်နဲ့ကိုအားနဲ့ရမ်းလိုက်သလိုဖြစ်သွားတယ်အဲ့ဒီအတွက်ကြောင့်ဒီ level မှာလာပြီးတော့ဒဏ်ရာလာဖြစ်တယ်အဲ့ဒါကို whiplash injury လို့ခေါ်တယ်ဒါကထိခိုက်ဒဏ်ရာရရှိမှုပြင်းပြင်းဒဏ်ရာရရှိမှုပြင်းပြင်းဒါပေမဲ့ဒီ injury အသေးစား injury ကဘာလဲဆိုတော့ကျွန်တော်တို့အုံးလွှဲတာတခါလေအဲ့ရနေဒီနိုးလာတဲ့အချိန်မှာအခက်မသိလို့အုံးလွှဲတာတွေပါရှိတယ်အဲ့ဒါကြတော့ဒီ whiplash injury လောက်ထိသူကမစိုးရင်ရဘူးစေကနေပါတွေတွားဖို့လည်းမလိုဘူးအုံးလွှဲတာအဲ့ဒါဘာလဲဆိုတော့ stiffness of neck pain in the neck အဲ့လိုမျိုးကျွန်တော်သုံးလို့ရတယ်ပေါ့နော်ဒါကတော့အုံးလွှဲတာဒီပေါ်ကကြတော့ဇက်မြစ်တာပေါ့အဲ့လိုမျိုး accident တစ်ခုကြောင့်ထိခိုက်ဒဏ်ရာရတာအဲ့ဒါပြောတာပါ Okay so let's turn to the page number 26 Will stoutly started to shave the man's head. All right, verb ka started to shave. Subject ka will stoutly. The man's head ka object. But it was a strange task. But it was a strange task ka to a clause. Adverb clause of contract. All right, Will stoutly started to shave the man's head, but it was a strange task. Will stoutly ya da di luတွေကိုခေါင်းစားပြီးတော့တုံးပေးတယ်ဒါပေမဲ့အခုလိုမျိုးခေါင်းတုံးနေတာဒါတော်တော်ထူးဆန်းနေတယ်ထူးဆန်းတဲ့ကိစ္စတစ်ခုဖြစ်တယ်ဘာလို့လဲဆိုတော့ knights did not usually shave their heads like monks or knights စစ်သူနော်စစ်မှုထမ်းအရာရှိတွေက did not usually shave their heads like monk ဘယ်တော့မှဒါဘုန်းကြီးတယောက်လိုမျိုးဘုန်းကြီးတွေလိုမျိုးခေါင်းမတုံးပါဘူး why did they want to do this ဘာဖြစ်လို့သူတို့ဒီလိုလုပ်ချင်ကြတာလဲ as Will walked he was listening to what the men were saying အဲ့တော့ verb က was listening to subject က he က Will stoutly ကို refer လုပ်ထားတယ်
what the men were saying at a clause ဘာ clause လဲဆိုတော့ object နေရာမှာရှိနေတဲ့အတွက်ကြောင့် noun clause ကိုနဲ့ကောက်ပြီးတော့ပါတာပြန်မယ် as Will walked ကသူကလည်း clause ပဲဘာ clause လဲဆိုတော့ adverb clause of time အချိန်ကိုပေါ်ပြထားတယ် as Will walked Will ကဒါခေါင်းချိတ်ပေးနေစဉ် he was listening to what the men were saying ဒီလူတွေဘာပြောနေတယ်လဲဆိုတာကိုနားဆွင့်ထားတယ် the men spoke normal French and they did not think that Will understood them verb က the man spoke normal French verb က spoke subject က the man normal French ကနော် object ဒီလူတွေက normal ဘာသာစကားနဲ့ပြောနေကြတယ် and they did not think that Will understand verb က did not think subject က they that Will understand က object နေရာမှာရှိနေတဲ့အတွက်ကြောင့် noun clause ကိုနဲ့ကောက်ပြီးတော့ပါတာပြန်မယ်အဲ့တော့ဒီလူတွေက normal ဘာသာစကားကိုပြောနေကြတယ်နော်ဒီ Will Stoutly က normal ဘာသာစကားနားလည်တယ်ဆိုတာကိုသူတို့ကမသိကြဘူး but Will Stoutly had worked as a barber at an abbey and he knew enough normal French to understand the man's conversation. Verb က sorry but ဒါပေမဲ့ Will Stoutly had worked as a barber at an abbey. Verb က had worked. Subject က Will Stoutly. As a barber ကကျွန်တော် adverb phrase of သူက phrase adverb phrase of manner. At an abbey က adverb phrase of place. အဲ့တော့ Will Stoutly က Abbey ဆိုတဲ့ဘုန်းကြီးကျောင်းတစ်ကျောင်းမှာသူကစပင်းညက်ဆရာဖြစ်လုပ်ခဲ့တယ်အဲ့ဒီ Abbey ကဒီ Norman French မှာရှိတယ်ပေါ့နော် Norman မှာရှိတယ်အဲ့တော့ he knew enough Norman French to understand the man's conversation အဲ့တော့ verb က knew subject က he က Will Stoutly ကို refer လုပ်ထားတယ်အဲ့တော့ Norman French က object အဲ့တော့ to understand the man's conversation to understand the man's conversation 2 plus for pointer solution ချင်းပို့ရန်လို့ပါတာပြန်မယ်ဒီ sentence ထဲမှာကျွန်တော်ပို့ရန်လို့ပါတာပြန်လိုက်မယ်အဲ့တော့ Will Stoutly ကဒီ Abbey ဆိုတဲ့ဘုန်းကြီးကျောင်းတစ်ကျောင်းမှာသူကစပင်းညက်ဆရာခေါင်းတုံးပေးတဲ့ဘုန်းကြီးတွေကိုခေါင်းတုံးပေးတဲ့သူလုပ်ခဲ့တယ်အဲ့ဒါကြောင့်သူက Norman ဘာသာစကားကိုသိတယ်အခုလူတွေစကားပြောနေတာကိုနားလည်ဖို့လုံလောက် Norman ဘာသာစကားကိုသိတယ် so let's turn to the page number 26 Robin and his outlaws will think we are monk because we will have shaved heads, said one of the knights. Verb က will think, subject က Robin and his outlaws. We are monk ရဲ့ရှိမှာ THD that ကိုမြုပ်ထားတယ် that we are monk ဆိုတော့သူက clause ဘာ clause လဲဆိုတော့ noun object နေရာမှာရှိနေတဲ့အတွက်ကြောင့်သူက noun clause ကိုနဲ့ကောက်ပြီးတော့ဘာသာပြန်မယ်အဲ့တော့ because we will have shaved heads ကသူက clause သူကလည်း clause ပဲ because ပါတဲ့အတွက်ကြောင့်သူကadverb clause of reason အကြောင်းပြချက်ကိုပေါ်ပြထားတယ်။အဲ့တော့ဒီထဲမှာ because we will have shaved heads ဆိုတဲ့အထက်မှာကျွန်တော်တို့ verb က will have subject က we အဲ့တော့ shaved heads ကကျွန်တော်တို့ complement နော် verb က will နဲ့ have ဒီနှစ်ခုတည်းကကျွန်တော်တို့ verb ပဲဒီအရှင်းအနောက်က shaved heads ကကျွန်တော်တို့ complement အဲ့တော့ subject verb complements ပေါ့Robin Hood နဲ့သူ့ရဲ့အဖွဲ့ဝင်တောပုံတွေကဒါသူတို့ကိုဖုန်းကြီးလို့ထင်ကြလိမ့်မယ်။ဘာလို့လဲဆိုတော့သူတို့ကခေါင်းတုံးထားတဲ့အတွက်ကြောင့်သူတို့ဖုန်းကြီးလို့ထင်ကြလိမ့်မယ်။ Such one of the knights အဲ့တော့နော်ဘရင်နော်အမှုထမ်းသူရဲ့ကောင်အမှုထမ်းစစ်မှုထမ်းတယောက်ကပြောလိုက်တယ်စစ်မှုထမ်းအရာရှိတယောက်ကပြောလိုက်တယ် He will think that we will have no weapons He will think သူကထင်လိုက်မယ် We will have no weapon ငါတို့ကဖုန်းကြီးတွေဖြစ်တဲ့အတွက်ကြောင့်ငါတို့မှာလက်နက်တွေမပါဘူးလို့သူထင်လိုက်မယ်We will surprise them all said another knight အဲ့တော့နောက်ထပ်ဒါအမှုထမ်းအရာရှိတယောက်ကပြောလိုက်တယ် We will surprise them all ငါတို့သူတို့ကိုအံ့ဩအောင်လုပ်လိုက်ကြတာပေါ့အဲ့တော့ဒီမှာကျွန်တော် surprise အဲ့တော့ surprise ကအံ့ဩအောင်လုပ်သည်အံ့ဩစေသည်နော် We will surprise them all ငါတို့သူတို့ကိုအံ့ဩအောင်လုပ်မယ်ငါတို့သူတို့ကိုအံ့ဩအောင်လုပ်မယ်ဆိုတော့အံ့ဩခံရတယ်ဆိုတော့ငါအံ့ဩသွားတယ်လို့ပြောဆိုရင်ကျွန်တော် I am surprised နော်ငါသူ့ကိုအံ့ဩအောင်လုပ်တယ်ဆိုလို့ရှိရင် I surprise him နော်ငါအံ့ဩသွားတယ် I am surprised သူမအံ့ဩသွားတယ် she is surprised အဲ့လိုမျိုးကျွန်တော်သုံးလို့ရတယ်အဲ့တော့ surprise နဲ့နောက်ထပ်အဓိပ္ပာယ်ရှင်းသူတွေရကျွန်တော်တို့ amaze amaze ဆိုတာရှိမယ်ပြီးတော့ astonish astonish ဆိုတာရှိမယ်ပြီးတော့ astound ဆိုတာရှိမယ်အဲ့လိုမျိုးစကားလုံးတွေကျွန်တော်တို့ရှိသေးတယ်အဲ့တော့နောက်ထပ် sentence တစ်ခုက we will catch and kill these outlaws of Sherwood Forest Alright, we will catch and kill these outlaws of Sherwood Forest. ဒီ Sherwood တော်ကြီးထဲမှာနေတဲ့တောတွင်းနော်တောပုံကြီးတွေကိုငါတို့ဖမ်းနေမယ်ပြီးလို့ရှိရင်သူတို့ကွက်မြက်ကြမယ် After their hair was cut, the knights put on the clothes of monks, brown clothes that covered their swords and armor. အဲ့တော့ verb က
ဒီထဲမှာ verb က put on subject က the night the clothes of monk က object အဲ့တော့ after their hair was cut က adverb clause of time အချိန်ကိုပြထားတယ် after ဆိုတဲ့ conjunction ပါတယ် their hair ဆိုတဲ့ subject ပါတယ် was cut ဆိုတဲ့ verb ပါတယ်အဲ့ဒါကြောင့်သူက clause adverb clause of time အဲ့တော့သပင်ညှက်ပြီးတဲ့အချိန်မှာဒီစစ်အရာရှိတွေက put on the clothes of monk ဘုန်းကြီးတွေဝတ်တဲ့အဝတ်ကိုဝတ်လိုက်ကြတယ်အဲ့တော့ brown clothes အဲ့ဒီဘုန်းကြီးတွေဝတ်တဲ့အဝတ်ကဒါ brown clothes အညူရောင်ဝတ်စုံဖြစ်တယ်အဲ့တော့ that covers their swords and armor အဲ့တော့ဒီအညူရောင်ဝတ်စုံတွေအောက်မှာသူတို့ရဲ့ဓာတ်တွေပြီးလို့ရှိရင် armor ဆိုတာဒါနော်လှေးတွေပိုင်းနဲ့ပြစ်လိုက်လို့ရှိရင်ထိခိုက်ဒဏ်ရာမရအောင်အတွက်အဲ့ဒီအင်ဂျီကိုကျွန်တော် armor လို့ခေါ်တယ်ဒါကိုဘယ်လိုပြောရမလဲတန်ဆက်ကအင်ဂျီဟုတ်ပြီနော်တန်ဆက်ကအင်ဂျီတွေဓာတ်တွေကဒီဘုန်းကြီးဝတ်စုံရဲ့အောက်မှာရှိနေတယ်ဘုန်းကြီးအဝတ်ရဲ့အောက်မှာရှိနေတယ်အဲ့တော့ clothes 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 ကဒါအဝတ်အဲ့တော့အဝတ်တစ်ခုအဝတ်တစ်ထည်ဆိုလို့ရှိရင်လည်းကျွန်တော်တို့ clothes လို့ပဲပြောတယ်အဝတ်နှစ်ထည်ဆိုလို့ရှိရင်လည်းကျွန်တော်တို့ two clothes ပါအဲ့လိုပြောတယ်အဲ့တော့အမြဲတမ်း clothes မှာအဝတ်မှာကျွန်တော်တို့ကအင်ဂျီမှာအမြဲတမ်း es ပါတယ်ဒါပေမဲ့ကျွန်တော်အဝတ်စကိုပြောချင်တယ်အင်ဂျီမဟုတ်ဘူးအဝတ်စကိုပြောချင်တယ်ဆိုလို့ရှိရင်တော့ cloth cloth နော်သူရဲ့ meaning ကအဲ့လိုမျိုးကွာသွားတယ်အဝတ်စအင်ဂျီမဟုတ်ဘူးအဝတ်စကိုပြောချင်ရင် cloth အင်ဂျီလို့ပြောချင်ရင် cloth clothes အမြဲတမ်း s ထည့်ပေးရတယ်တစ်လုံးဆိုလို့ရှိရင်လည်း s ထည့်ပေးရတယ်နှစ်လုံးဆိုလို့ရှိရင်လည်း s ထည့်ပေးရတယ် will stoutly watched and listen verb က watched and listen will stoutly ကဒါနားဆွင့်ပြီးတော့စောင့်ကြည့်နေတယ် the large heavy wagon was still outside the inn verb က was subject က the large heavy wagon အဲ့တော့ still outside the inn still ကိုကျွန်တော်တို့ကနေတုံးမဲလို့ပြောတတ်ပြန်မယ်အဲ့တော့ဒီ wagon ကကျွန်တော်တို့မြင်းလှဲဒီမြင်းလှဲကြီးကနော် outside the inn စားတော့ဆိုင်ရဲ့အပြင်ဘက်မှာရှိနေတုံးမယ် but now there was also smaller open cart but now ဒါပေမဲ့အခုမှာတော့ there was also smaller open cart ဆိုတာဒါအမိုးမပါတဲ့မြင်းလှဲအဲ့ဒါကျွန်တော် open cart လို့ခေါ်တယ်ဒါပေမဲ့အခုမှာတော့နောက်ထပ်ဒီမြင်းလှဲတေးသေးလေးတစ်စီးပါထပ်ရောက်လာတယ်အမိုးမပါတဲ့မြင်းလှဲတေးသေးလေးတစ်စီးပါထပ်ပြီးတော့ရောက်လာတယ် then they pushed smaller heavier bags under the bags of floor okay အဲ့တော့ verb ကိုလိုက်ရှာမယ် verb က pushed subject က they are the soldiers ကို refer လုပ်ထားတယ်အဲ့တော့ smaller heavier bags ကကျွန်တော်တို့ object under the bags of floor က sorry ဒီရမဟုတ်သေး the soldiers put bags of floor into the open cart verb က put subject က the soldiers bag of floor က object bag of floor ကကျွန်တော်တို့ဂျုံမှုန့်ကိုပြောတာပါအဲ့တော့ဂျုံအိတ်တွေကိုထည့်လိုက်တယ် into this open cart အဲ့ဒီမြင်းလှဲတေးသေးလေးအမိုးမပါတဲ့မြင်းလှဲတေးသေးလေးထဲမှာဂျုံအိတ်တွေကိုထည့်လိုက်တယ်အဲ့တော့ into this open cart က adverb phrase of direction then တို့နောက်မှာတော့ they pushed smaller heavier bags under the bags of floor အဲ့တော့ verb က pushed subject က they are the soldiers ကို refer လုပ်ထားတယ် smaller heavier bags က object under the bags of floor က adverb phrase of place အဲ့တော့ push ကကျွန်တော်တို့တွန်းတာအဲ့တော့ descendants တွေမှာကျွန်တော်တို့ solution နဲ့ကျွန်တော်တို့ထိုးထည့်တာလို့ဘာသာပြန်ရမှာပေါ့အဲ့တော့ push ကကျွန်တော်တို့တွန်းတာနောက်ထပ်သူ့ရဲ့ meaning ကဘာလဲဆိုတော့ဒီတစုံတစ်ယောက်ကိုစူးစမ်းအောင်လုပ်ပြီး to make work harder နောက်တစုံတစ်ယောက်ကိုစူးစမ်းအောင်တွန်းအားပေးတယ်ဆိုတဲ့အဓိပ္ပာယ်လဲကျွန်တော်တို့ဒီအဓိပ္ပာယ်နဲ့လည်းသုံးလို့ရတယ်ဆိုတော့the teacher really pushes his student to be smarter အဲ့တော့ဆရာကသူ့ရဲ့ကျောင်းသားတွေကိုပို့ပြီးတော့တော်လောင်အတွက်ကိုတွန်းအားပေးတယ်နော်စူးစမ်းဖို့အတွက်ကိုတွန်းအားပေးတယ်ဆိုတဲ့အဓိပ္ပာယ်ပါအဲ့တော့ဒီ sentence ထဲမှာကျွန်တော် push ထိုးထည့်တယ်တွန်းတယ်ဆိုတဲ့အဓိပ္ပာယ်နဲ့သုံးမယ်အဲ့တော့ push ရဲ့နောက်ထပ် opposite meaning ကဘာလဲဆိုတော့ pull ဆွဲသည်အဲ့တော့ဒီ push နဲ့ pull ကိုဘယ်မှာတွေ့နိုင်လဲဆိုတော့ကျွန်တော်တို့အပြင်မှာဆိုလို့ရှိရင်တော့ဒီ supermarket ရဲ့အဝင်ဝမှာရေးထားတယ်အပြင်ကနေကျွန်တော်တို့တွန်းပြီးတော့ဒီတကားကိုဖွင့်ရမယ်ဆိုလို့ရှိရင်သူက push လို့ရေးထားတယ်ပြီးလို့ရှိရင်အထဲမှာ pull လို့ရေးထားတယ် pull ဆိုလို့ရှိရင်တော့ဆွဲပြီးတော့ဖွင့်ရမှာ push ဆိုလို့ရှိရင်တော့တွန်းပြီးတော့ဖွင့်ရမှာနော်အဲ့တော့ဒီ sentence ထဲမှာကျွန်တော်ထိုးထည့်တယ်လို့ဘာသာပြန်မယ်အဲ့တော့ they က the soldiers ကို refer လုပ်ထားတယ်အဲ့တော့ဒီစစ်သားတွေက smaller heavier bags ဆိုတော့တေးသေးလေးနဲ့နော်အထုပ်တေးသေးလေးလံနဲ့အထုပ်တေးသေးလေးတွေကို under the bags of floor ဒီဂျုံအိတ်ဒီအထဲမှာထိုးထည့်လိုက်တယ်ဂျုံအိတ်ဒီအောက်ကိုထိုးထည့်လိုက်တယ် will guessed that these were bags of golden crowns verb က guessed subject က will that these were bags of golden crowns ကသူက clause ဘာ clause လဲဆိုတော့
object နေရာမှာရှိနေတဲ့အတွက်ကြောင့်သူက noun clause ကိုနဲ့ကောက်ပြီးတော့ပါတာပြန်မယ်အဲ့တော့ will ကခံမှန်းတယ် that these were bags of golden crowns ရွှေအိတ်တွေဖြစ်မယ်ဆိုတာကိုသူကခံမှန်းလိုက်တယ် he counted 40 bags altogether altogether စုစုပေါင်းအဲ့တော့ verb က counted subject က he 40 bags က complement altogether ကကျွန်တော်တို့စုစုပေါင်းဆိုတော့သူက adverb ပေါ့အဲ့တော့သူကစုစုပေါင်းအိတ်40လောက်ထိကိုရွေးတွက်လိုက်တယ်Then the abbot of Saint Mary came out of the inn. So then to know the abbot of Saint Mary came out of the inn. Verb got came. Subject got the abbot of Saint Mary out of the inn. Adverb phrase of direction. Saint Mary Christian ကျောင်းတိုက်ကြီးရဲ့တိုက်အုပ်ဆရာတော်သူကဒီစားတော့ဆိုင်ကနေထွက်လာတယ် He sat in a smaller open cart. Verb got sat. Subject got he. In a smaller open cart ကသူ adverb phrase of place. သူကဒီနော်မြင်းလဲတေးသေးလေးအမိုးမပါတဲ့မြင်းလဲတေးသေးလေးမှာထိုင်လိုက်တယ် He was not wearing earring မဟုတ်ဒီမှာ W ကျန်ခဲ့တာ He was not wearing the clothes of a churchman အဲ့တော့ verb က was not wearing subject က he the clothes of a churchman က object အဲ့တော့သူကဒီဖုံးတော်ကြီးတွေဝတ်လေးရှိတဲ့နော်သူကဖုံးတော်ကြီးဆိုတော့သူကဖုံးတော်ကြီးဝတ်ပဲဝတ်ရမှာဒါပေမဲ့သူကအခုချိန်မှာတော့တခြားဖုံးတော်ကြီးတွေဝတ်လို့မရှိတဲ့เนาะဖုံးတော်ကြီးတွေအဝတ်ကိုဝတ်ထားတာမဟုတ်ဘူးဆိုတော့တခြားဝတ်ကိုဝတ်ထားတယ်ပေါ့အဲ့တော့ဘာဝတ်ဖြစ်မလဲ He was wearing the clothes of a miller miller ကဒါဂျုံစက်ရုံမှာလုပ်တဲ့သူဒါမှမဟုတ်လို့ရှိရင်ဂျုံစက်ရုံရဲ့ပိုင်းရှင်သူတို့ကျွန်တော်က miller လို့ခေါ်တယ်အဲ့တော့ဂျုံစက်ရုံမှာလုပ်တဲ့သူတွေဝတ်တဲ့အဝတ်ကိုဝတ်ထားတယ် The larger covered wagon set off along the main road အဲ့တော့ verb က set offအဲ့တော့ set off ရဲ့ meaning ကဘာလဲဆိုတော့ to leave ထွက်ခွာသည်ဒါမှမဟုတ်လို့ရှိရင် to begin a journey ခရီးတစ်ခုကိုစတင်သည်အဲ့တော့ subject က the larger covered wagon covered wagon ကဘာလဲဆိုတော့သူကယထာအကြီးကြီးပဲเนาะယထာကြီးကိုမှသူကအပေါ်ကနေဖုံးထားတယ်ဘာလို့ဖုံးထားလဲဆိုတော့ဒီမိုးတန်လေတန်ခံနိုင်အောင်အတွက်ဒါမှမဟုတ်လို့ရှိရင်ဒီလှေးတန်လက်နက်တန်လှေးလှန်လက်နက်အလူတန်နေခံနိုင်အောင်အတွက်ကိုသူကအသေးချာဖုံးအုပ်ထားတယ်အဲ့တော့ကျွန်တော်တို့က large covered wagon လို့ပြောတယ်အဲ့တော့ along the main road က adverb phrase of direction main road ကအဓိကလမ်းမိန်းလမ်းမကြီးပေါ့အဲ့တော့ဒီမြင်းလဲအကြီးကြီးကနေပြီးတော့ဒီကမိန်းလမ်းမကြီးကနေခရီးသွားတယ် The knights who were now dressed as monks went with a covered wagon အဲ့တော့ verb က went subject က the knights who were now dressed as monks ကသူက adjective clause အရှိရ the knights ကို refer လုပ်ထားတယ်ဒေါ်နဲ့ကောက်ပြီးတော့ပါတယ်ပြန်မယ်အဲ့တော့ who were now dressed as monks နော်ဖုံးကြီးပုံစံဝတ်ဆင်ထားတော့နော်ဒါစစ်မှုထမ်းတွေက went with the covered wagon ဒီမြင်းလဲအကြီးကြီးနဲ့အတူလိုက်ပါသွားတယ် The abbot of Saint Mary's traveled along another smaller road. The abbot of Saint Mary's traveled along another smaller road. Or a verb got traveled, subject got the abbot of Saint Mary. Another smaller road got along another smaller road got adverb phrase of direction. Or abbot got သူကတခြားလမ်းသေးသေးလေးကနေတခြားလမ်းသေးသေးလေးတစ်ခုကနေသူကခရီးသွားတယ်ဟုတ်ပြီနော် Two knights rode beside his cart. အဲ့တော့ road ကခြံရံလျက်ပေါ့ beside his cart ဆိုတော့သူ့ရဲ့နဘေးနားမှာသူ့ရဲ့လှဲနဘေးနားမှာဒီစစ်သူရဲကောင်အရာရှိနော်စစ်မှုထမ်းအရာရှိတွေကလိုက်ပါသွားတယ်အဲ့တော့ abbot နဲ့အတူတူက two knights စစ်မှုထမ်းအရာရှိ2ယောက်ပဲလိုက်ပါသွားတယ် A group of women walked behind him. Our verb got walked. Subject got a group of women. Behind him got adverb phrase of place. But to a naugani, a group of women, Bima, the two guy like balare. WOMEN, which are women look at women look at deep. No, sorry, women look at the maps party. WOMEN gajaro woman. Woman gajaro a ne, not negi. Women jaro not miyagi. And then to young ware WOMEN woman WOMEN women. One of the women carried a small child. Verb got carried. Subject got one of the women. A small China object. Meima diaga meima ritega diaudo meimaga kali diagu chitare kaling diagu chitare. The group traveled slowly. Verb got traveled. Subject got the group. Slowly got adverb of manner. The osu got turuga pipi ni ne ki dwani jare. Will stoutly traveled faster. Verb got traveled. Subject got will stoutly. Faster got adverb of
adverb of manner ဒါပေမဲ့ will stoutly ကကျတော့သူကမြန်မြန်ခီးနေနေတယ် he went to tell Robin what he had seen verb က went to tell subject က he က will stoutly ကို refer လုပ်ထားတယ်အဲ့တော့ Robin ကကျွန်တော်တို့ object what he had seen ကလည်းကျွန်တော်တို့ object ပဲအဲ့တော့ what he had seen ကသူက clause object နဲ့မှာရှိနေတဲ့အတွက်ကြောင့်သူက noun clause ကိုနဲ့ကောက်ပြီးတော့ဘာသာပြန်မယ်ဆိုတော့ဒီမှာ object နှစ်ခုရှိနေတယ် Robin ဆိုတာလည်း object what he had seen ဆိုတာလည်း object ဆိုတော့ဒီ what he had seen က direct object ဖြစ်ပြီးတော့ Robin က indirect object ပဲဖြစ်ပါတယ်အဲ့တော့ direct object နဲ့ indirect object ဘယ်လိုခွဲတယ်လဲဆိုတဲ့အကြောင်းကို direct object နဲ့ indirect object ရဲ့အကြောင်းကိုဗီဒီယိုတစ်ခုအသေးစိတ်ရိုက်ထားတာရှိပါတယ်အဲ့ဒီဗီဒီယိုရဲ့ link ကိုဒီအခုဗီဒီယိုရဲ့ description မှာဖော်ပြပေးထားမှာဖြစ်ပါတယ်အဲ့တော့ he will stoutly က Robin ကိုသူဘာမြင်ခဲ့တယ်လဲဆိုတာကိုသွားပြီးတော့ပြောပါတယ်တဲ့ so let us call it today ဒီနေ့တော့ correct လောက်ပါပဲ so နောက်နေ့မှာဒီ Robin နဲ့နော်သူရဲ့အပေါင်းဖော်တွေကရထားတဲ့သတင်းကိုဘယ်လိုအကျိုးရှိသုံးချမလဲဆိုတာကိုဆက်ပြီးတော့ကျွန်တော်တို့လေ့လာကြမှာဖြစ်ပါတယ် so bye bye